လွန်ခဲ့တဲ့နှစ်ပေါင်း20လောက်ကကလေးတွေပေါ်လွှမ်းမိုးခဲ့တဲ့ချစ်ချစ်ပေါပေါကူတူစတဲ့ကာတွန်းဇာတ်ကောင်လေးတွေကိုအမျိုးသမီးကာတွန်းဆီယာမားတအူးကရေးဆွဲပေးခဲ့တာဖြစ်ပါတယ်။ဒီဇာတ်ကောင်လေးတွေဟာအသက်အရွယ်လိုက်ကလေးငယ်တွေကိုကိုစားပြုခဲ့ပြီးကလေးတွေရဲ့စိတ်ကူးတွေကိုအသက်ဝင်စေခဲ့တာလည်းဖြစ်ပါတယ်။အခုလိုကာတွန်းဇာတ်ကောင်တွေကိုအစ်စ်မီရေးဆွဲခဲ့တဲ့ကာတွန်းဆီယာမားတဆုရဲ့ရုပ်ပုံလွှမ်းကိုမြစီမမီဒီယာကဘလို့ရိုက်ကူးတင်ဆက်ပေးထားသလဲကြည့်လိုက်ရအောင်ပါရှင်။လွန်ခဲ့တဲ့နှစ်ပေါင်း20လောက်ကကလေးငယ်တွေဆွဆွလန်းလန်းနှားရမ်းဖတ်ရှုခဲ့ကြတာဟာသက်ကောင်အမျိုးမျိုးနဲ့ကာတွန်းစာအုပ်တွေပါဒီကာတွန်းစက်ကောင်လေးတွေဟာကလေးတွေရဲ့စိတ်ကူးအမျိုးမျိုးကိုအသက်ဝင်စေခဲ့ကြပါတယ်အဲ့ဒီအချိန်ကကလေးတွေအပေါ်လွှမ်းမိုးခဲ့တဲ့ကာတွန်းစက်ကောင်တွေအများကြီးပေါ်ထွက်ခဲ့တယ်ဆိုတာဟာလေမငင်းနိုင်တဲ့အချက်ပဲဖြစ်ပါတယ်ဒီလိုကာတွန်းစက်ကောင်တွေထဲမှာကလေးတွေဆွလန်းရတဲ့ချစ်ချစ်ပေါပေါကိုတူစားတဲ့ကာတွန်းဇာတ်ကောင်လေးတွေကိုအမျိုးသမီးကာတွန်းဆီယာမားတူကရေးဆွဲပေးခဲ့တာဖြစ်ပါတယ်။ငယ်ငယ်တည်းကပုံဆွဲတာဝါသနာပါတာ။ဟိုကလေးဘွားဆို9နှစ်6နှစ်အဲ့ဒီအွယ်တည်းကလေအရန်ကိုပုံဆွဲတာပဲ။ဆွဲစရာဇာရွက်ခဲတာမရှိရင်တော့မှတခါလေဒီလိုမြေကြီးမှလေဒုတ်ချောင်းနဲ့အဲ့လိုမျိုးပုံလေးအဲ့လိုဆွဲရတာပေါ့နော်။အဲ့ဒီဟိုစားရည်ရည်လေးဖြန်းပြီးတော့တခါတည်းအဲ့ဒီမြေကြီးပေါ်မှာခါတယ်ကိုကြိုက်တဲ့လောက်ပုံလေးအဲ့လိုမျိုးဆွဲတာငငယ်တည်းကအဲ့လိုမျိုးဆွဲပုံဆွဲတဲ့အကျင့်ရှိတယ်ဝါသနာပါတာပေါ့နော်ဆရာကတုံးဦးအောင်ရှိရဲ့လေကြိမ့်မုန်ခင်အဲ့ဒီဇက်ကောင်လေးကိုကြည့်ပြီးတော့ဆွဲတာဆွဲပြတာအများဆုံးပဲပေါ့နော်ဆယ်တန်းလောက်ရောက်တဲ့အခါကျတော့လေအဲ့ဒီလူရည်မွန်ကတုံးဦးအောင်ရှိရဲ့လူရည်မွန်တို့နောက်တခါအဲ့ဒီကတုံးဦးမမောင်ရင်ထုတ်တဲ့ရွှေမိကတ်တွန်စာအုပ်တွေမှာအမကပုံလေးကိုဝါသနာရှင်ကဏ္ဍအနေနဲ့ပုံလေးကိုပို့လိုက်ရောပို့ရင်ကိုပုံနေရာတော့ပယ်တဲ့ပုံတွေလည်းများတာပေါ့နော်ကိုကလည်းဇွဲမလျှော့ဘူးထပ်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 ပို့ဆိုတော့ရွေးတယ်ရွေးနောက်ဆုံးတော့လည်းရွေးခံရတာပဲပေါ့ရွေးခံရတော့တခါတည်းအဲ့မှာနေဝမ်းတာပြီးတော့ပုံဆွဲပဲဆိုပြီးတော့ပဲအဲ့လိုမျိုးလှုပ်ဖြစ်သွားတာတောင်းပြီးသွားရင်လည်းပေါ့နော်အစိုးရဝန်ထမ်းအလုပ်ကိုမလုပ်ချင်ဘူးပေါ့နော်နေစဉ်ပုံမှန်သွားတယ်ပုံမှန်ပြန်ရတယ်အဲ့ဒီအဲ့လိုမျိုးဘောင်ကျင်းချင်းလေးကိုကိုကမလုပ်ချင်ပဲလေလွတ်လွတ်လပ်လပ်ပေါ့ကိုစိတ်ကြိုက်လှူရှားလို့ရတယ်အဲ့ဒီကတ်တုံးမဲကတ်တုံးလောက်ကတည်းကပဲဝင်မယ်ပေါ့နော်ကတ်တုံးမဲဆွဲမယ်ဆိုပြီးတော့အဲ့လိုမျိုးဆ ्याम တ်တဆုရဲ့အမိအရင်ကတော့ချစ်ချစ်ပါပုံဆွဲဝါသနာကိုအရင်ခံပြီးဇွဲရှိရှိနဲ့စူးစမ်းခဲ့တဲ့ဆ ्याम တ်ဟာ1969ခုနှစ်မှာပဲကတ်တုံးမမောင်ဦးစီးထုတ်ဝေတဲ့ရွှေမိကတ်တုံးမှာချစ်ချစ်အမေနဲ့ကာတွန်းတွေစဆွဲဖြစ်ခဲ့ပါတယ်။အဲ့နောက်မှာတော့လျှို့ဝှက်သေးဖို့မဂ္ဂဇင်း OA ချာနဲ့သတင်းတောက်ကာတွန်း၊ရွှေရိုးကာတွန်းတွေမှာလက်ရကောင်းကောင်းစိတ်ကူးကောင်းကောင်းနဲ့ကာတွန်းတွေရေးဆွဲခဲ့ပါတယ်။လက်ဦးစရာကတော့ကာတွန်းဦးမောင်မောင်ပေါ့နော်။အဲ့ဒီကျန်တာတွေကတော့အဲ့ဒီတင်စရာတွေပေါ့နော်။ဟိုဟာမြင်စရာကြားစရာတွေပေါ့နော်။လေတွေอ่ะလေကိုကခောက်ဝိုင်းဝိုင်းပဲရေးတတ်တာပေါ့เนาะခောက်ဝိုင်းဝိုင်းပဲရေးတော့အဲ့ဒီလုံးချင်းမှာတော့တိတ်ပြဿနာမရှိဘူးပေါ့ကိုယ့်ကာတွန်းတွေပါနေကြလို့ရှင်မလှတော့မဟုတ်ဘူးပေါ့ဒါမဲ့စိတ်ဝင်စားစရာမကောင်းပေါ့အဲ့မှာလေစပြီးတော့ပြောင်းလိုက်တာအဲ့ဒီလုံးချင်းဆွဲတဲ့လေမျိုးတော့မဟုတ်တော့နောက်ပိုင်းလေကတမျိုးဖြစ်သွားတယ်ပထမဦးဆုံးကတော့ပေါက်ပေါက်ဆွဲတာပေါ့เนาะပေါပေါက်ဆွဲပြီးတော့နောက်ပေါပေါက်တက်တဲ့အပြင်နောက်ထပ်ကိုတူးကိုပါထည့်ပြီးတော့ပေါပေါက်နဲ့ကိုတူးဇက်ကောင်နှစ်ယောက်ဆွဲအဲ့ဒါတော့ကလေးအရွယ်လေးပေါ့နော်ဟိုက9နှစ်8နှစ်အဲ့လိုအရွယ်လေးပေါ့နော်10နှစ်အဲ့လိုပုံစံမျိုးထားပြီးတော့ဆွဲတယ်နောက်တခါချစ်ချစ်ဆိုပြီးတော့ဇက်ကောင်တယောက်ထပ်တိုးလိုက်သေးတယ်ဆယ်ကျော်သက်လေးပေါ့ဆယ်ကျော်သက်အဲ့လိုမျိုးဇက်ကောင်လေးနဲ့ဆွဲတယ်နောက်အဲ့ဒီတေစာတို့တေစာမှာဆိုလို့ရှိရင်ပုံပုံနဲ့အဖွဲဆိုပြီးတော့အဲ့ကလေးဇက်ကောင်လေးရှိတယ်တေစာမှာဆွဲလို့ရှိရင်အဲ့ပုံနဲ့ဆွဲတာများတယ်နောက်တခါတို့ကြောင်းသားစာဆောင်မှာဆွဲတာဆိုပုစုဆိုတဲ့ကလေးသူကတော့တော်တော်လေးကိုငယ်တယ်ဟိုကြောင်းမနေသေးတဲ့အရွယ်လောက်လေးပေါ့နော်မူဂျူလောက်အဲ့ဒီအရွယ်လောက်ကိုမှန်းပြီးတော့အဲ့ဒီဇက်ကောင်လေးကိုမွေးထားဆီယမားဟာချစ်ချစ်အမိနဲ့ကာတွန်းရေးဆွဲရာကနေ1986ခုနှစ်မှာတော့ကလောင်နမဲအစ်တစ်ခုဖြစ်တဲ့တတ်ဆုအမိနဲ့ရုပ်ပြကာတွန်းလုံးချင်းတွေစတင်ရေးဆွဲခဲ့ပါတယ်။ဒါကြောင့်လေမြမကာတွန်းသမိုင်းမှာတကွက်ကာတွန်းတွေအမြောက်အများ
ကျေးခဲ့ရင်တော့မကလုံချင်းကတုံခနရုတ်တီထုတ်ဝေခဲ့တဲ့ပထမဆုံးတော့အမျိုးသမီးကတုံဆရာမလေးဖြစ်ခဲ့ပါတယ်ချစ်ချစ်နဲ့အဲ့ဒီပထမဆုံးတော့အဲ့ဒီရွှေမီလိုဘာလိုမှဆွဲခဲ့တာပါနော်နောက်ပိုင်းအဲ့ဒီ96နောက်ပိုင်းလုံချင်းနေလေဆွဲတဲ့အချိန်ကြတော့တက်စုဆိုတဲ့နာမည်နဲ့ဆွဲနောက် 96မှာဒီမောင်ခိုကတ်တုံးလို့ခေါ်မှာပေါ့နော်ထုတ်ဝေခွင့်လည်းမရှိဘူးသူကဟိုဆာဗီစီစီကိုလည်းမတင်မနဲ့လीအဲ့လိုမျိုးထုတ်တာရှိတယ်အဲ့ဒီမှာဆာပြီးတော့အေးဆရာဆက်သွဲပြီးလို့ပေါ့နော်ဆရာဦးမောင်မောင်ဆက်သွဲပြီးတော့အဲ့မှာမောင်ခိုကတ်တုံးတအုံးနှုတ်အုပ်လောက်ထုတ်ရေးပစ်ခဲ့တာဆရာမတက်စွာအသက်ငယ်လေးနဲ့ကတ်တုံးဆရာမဖြစ်လာခဲ့သူဖြစ်တဲ့အတွက်သူဘယ်လိုဇလံမျိုးတွေ
လက်တွေကမြစ်တာငတ်တဲ့အကြောင်းနေပေါ့เนาะအဲ့တော့မိဘတွေပေါ်မှာသူတို့ထင်လွဲပြီးတော့မိဘတွေဟိုအမြင်အထင်မြင်မှားပြီးတော့အပြင်ဟိုသွားကျင်တဲ့စိတ်တွေနဲ့လေတခါတည်းဟိုအိမ်ရထွက်ပြေးတဲ့အကြောင်းမျိုးပါလို့အဲ့မှာနောက်တော့ဟိုပြန်ပြီးတော့အပြင်မှာဒုက္ခတွေတွေ့နောက်နာတွေရပြီးသင်္ကန်းစာတွေရပြီးတော့အဲမိဘမြစ်တာကိုပြန်သတိရတဲ့အကြောင်းရမျိုးအဲ့လိုမျိုးတွေရေးပြတယ်ပေါ့เนาะ စွန့်စားတဲ့ဟာမျိုးပေါ့နိစုံတောင်းဇက်လန်လူကလေးဆတ်စုတဲ့ဟာဒီအဲ့လိုလူကြောင်းရမျိုးတွေစွန့်စားကန်းလို့ပါလို့အဲ့လိုမျိုးတွေရေးများအချက်အကြောင်းကတော့အဲ့ဒီထဲမှာပါတဲ့ဟိုနောက်ခံကလူကြီးတွေမှာပဲနည်းနည်းပါးပါးထည့်ထားတာပါကလေးတွေကတော့ဒီဟာသားရဲ့အဲ့ဒီစွန့်စားတာရဲ့အဲ့လိုမျိုးပညာပေးတာရဲ့များပါတယ်မူကြိုရွယ်ဆိုမူကြိုရဲ့ကလေးအွယ်အတွေးတွေပေါ့နော် အိမ်မှာလည်းအဲ့လိုမျိုးအွယ်တွေတူတွေတူမတွေကရှိနေတော့သူတို့စီကနေပြီးတော့အိုင်ဒီယာရပြီးတော့ကြည်ပြီးတော့အဲ့လိုမျိုးဟာသားလေးတွေပေါ့နော်သူတို့စီကသူတို့အွယ်တွေပျော်တတ်တယ်သူတို့ရဲ့ဟိုအတွေးအခေါ်ပေါ့နော်သူကကလေးကြီးတွေလို့ဟိုဟာမဖြစ်သေးတော့လीသူတို့ရဲ့ဟိုအတ္တိအတ္တနဲ့ပြောလိုက်ရင်ဟိုပုံကြပ်ပန်းကြပ်ဖြစ်နေတာပေါ့နော်အဲ့အဲ့ဒီရဲ့အတွေးလေးတွေကိုခံစားပြီးတော့အဲ့လိုမျ
ียนี่ไปแล้วแล้วฉลันนี่ยาล่ะตัวตู้เยหูซาไอ้นามเนี่ยป๊อกๆแล้วจากกระดอนซากองเนี่ยมาป๊อกๆเยกูตู้เยสรอะอะมองนี่ญาติเยนามเเบ่2ปอง30จอกระดอนเสียมาตู้ผีเย็ดตีเกเรเสียมาตัสสุหาจ้ำมาอีเฉยนี่อะ2006ခုနှစ်မှာပဲကာတွန်းလောကကနေအပီးတိုင်အနာယူခဲ့ပါတယ်။အခုတော့သမနေထိုင်ရာကန့်ကောက်ရေးမြုံလို့အမည်ပေးထားတဲ့အင်္ဂလိပ်မှာအမေကိုပြုစီရင်အချိန်ကသူ့ဆက်ကောင်တွေဖြစ်ခဲ့ကြတဲ့မောင်လီ၊ညီမလေး၊ဒူလီ၊ဒူမလေးတွေနဲ့အတူအေးအေးချမ်းချမ်းနေထိုင်နေပါတယ်။ကာတွန်းစာအုပ်တွေပေါ်တန်ရုံစဉ်ကြည့်လိုက်ရင်ဆရာမဟာကာတွန်းတွေဟာခလူတွေအပေါ်ဘလောက်မျိုးထွေးမှုရှိသလဲဆိုတာကိုတန်တန်တတပြပြခဲ့ပါသေးတယ်။ပညာပေးတဲ့ဟာယဉ်ကျေးအောင်တွင်တင်တဲ့နောက်ကိုချင်းတရားကိုချင်းစာစိတ်ပေါ့နော်အဓိကကတော့ကိုချင်းစာစိတ်ပေါ့နော်အဲ့ကိုချင်းစာစိတ်ကိုသူတို့များများရစေခြင်းလို့စာရီတော့ဖတ်စေခြင်းနဲ့ဟိုဂိမ်းလေးကစားအဲ့ဒီဟိုဟာ TV တွေကြည့်ဖုန်းတွေနှိပ်နေတာတော့အဲ့မှာမရဘူးလားဆိုတော့လည်းမဟုတ်ပါဘူးရတဲ့ဟာအပိုင်းတော့ရှိမှာပေါ့လေဒါမဲ့စာပေမှာပို့ပြီးတော့အဲ့ဒီညားမယ်လို့ထင်ပါတယ်အဲကြောင့်စာတွေဖတ်စေခြင်းနဲ့ဟိုမိဘတွေကလည်းအဲ့ဒီဘက်ကိုဂိမ်းစားတာတွေအဲ့ဒီဖုန်းနှိပ်တာတွေကိုလျှော့ပြီးတော့အဲ့ဒီစာအုပ်ဖတ်စေခြင်းတာပေါ့နော်ဟိုကျမတို့ငယ်ငယ်တုန်းကဆိုလို့ရှိရင်ကျောင်းပိတ်ချိန်တို့အဲ့လိုပြောမလို့ဟိုဟာအလိုက်ရည်တွေညားတဲ့အချိန်ဆိုလို့ရှိရင်စာအုပ်ဖတ်ဖို့ကတ်တုန်းဖတ်ဖို့ဆိုတာတော်တော်လေးဟိုအတန်တာပေါ့နော်ကိုရည်ရွယ်ထားတာဘာစာအုပ်တွေတော့ငါဖတ်လိုက်အောင်မဲဆိုပြီးတော့အဲ့လိုမျိုးချိန်တာအခုကကြာတော့သူတို့ကအဲ့လိုမျိုးတော့စာတွေတိတ်မဖတ်ကြတော့မျိုးသမီးတွေကတ်တုန်းဝါသနာပါတဲ့လူတွေကိုပြောချင်တာကတော့ဟိုဟာနည်းနည်းတော့ဇွဲရှိရှိလေးနဲ့ပေါ့နော်ဟိုအခက်ခဲနည်းနည်းပါပါကြုံရင်လည်းနောက်မတွန်းသွားပဲနဲ့ဆက်ပြီးတော့ကြိုးစားပြီးတော့အဲ့လိုမျိုးလေးဇွဲစေချင်ပါတယ်ဘာလို့လဲဆိုတော့ကတ်တုန်းမှာမျိုးသမီးတွေကတော်တော်လေးကိုနဲ့ပါတယ်အော်နေတဲ့အတွက်ကြတော့ဟိုဟာနောက်ပိုင်းလုံးဝမရှိမှလည်းစိုးရိမ်ပါလေဟိုအဲဒါကြောင့်မလို့က
ကတော့မြို့သမီးတွေကတော့ဝါသနာပါလို့ရှိရင်လေကျူစားပြီးတော့ဆွဲစေချင်ပါတယ်။ဒါပေမဲ့အခုလိုနိပညာတွေတိုးတက်လာတဲ့ခေတ်မှာတော့ကာတွန်းစာအုပ်တွေရဲ့အခန်းကဏ္ဍဟာမိမိနေခဲ့ပြီးပဲဖြစ်ပါတယ်။ဒီလိုပါပဲကလေးစာပေဖွံ့ဖြိုးတိုးတက်မှုအားလည်းမြန်မာနိုင်ငံမှာနှိပ်ကွေးနေပါသေးတယ်။ တကယ်တော့ကလေးအရွယ်ဆုံးကိုကူစားပြုနေတဲ့ကလေးစလိုက်တွေပါဝင်နေတဲ့ကာတွန်းစာအုပ်တွေဟာကလေးတွေရဲ့စိတ်ကူးကိုအသက်ဝင်စေတဲ့အရာတွေကလေးဘဝကိုအတိတ်ပဲရှိစေတဲ့အရာတွေလူကြီးလူကောင်းတယောက်ဖြစ်အောင်သင်ကြားပေးတဲ့အရာတွေဖြစ်ပါတယ်ဒီလိုအကျိုးပြုတဲ့ကာတွန်းစကားတွေကာတွန်းဇာတ်လမ်းတွေကိုမျိုးဆက်တစ်ဆက်ပြီးတစ်ဆက်လက်ဆင့်ကမ်းသင်ဆောင်သွားမဲ့မျိုးဆက်တဲ့ကာတွန်းဆရ